မင်္ဂလာပါခင်ဗျာအခုမြမဒီမိုကရေစီခီးနဲ့သူရဦးတင်ဦးအခန်း14ကိုတင်ပြပေးသွားမှာဖြစ်ပါတယ်ဖက်စစ်တော်လိုင်းကောင်းဆောင်သခင်သန်းထွန်းနဲ့တွေ့ခဲ့စဉ်ကမစ္စတာဂရိပြောသည့်အတိုင်းကျွန်တော်တို့ဖျားကြီးကြီးရွာတို့လိုက်သွားကြသည်ဖျားကြီးကြေးရွာတွင်တံများကြီးများခင်လင်းမြန်စင့်တက်ပြုလုပ်နိုင်ရန်လင်းမြန်ဝင်တိဆောက်နေကြသည်ဖျားကြီးမှာစစ်သားတွေဖွေးဖွေးလှုပ်နေသည်တက်တွင်မှာဝင်လာမစဲတသေးသေးခြိတက်ထွက်ခွာနေစေမဟာမိတ်တက်တွေလည်းအများကြီးရွက်ဖြင့်တဲကလေးတွေတဲကလေးတွေနှင့်ထို့ပြင်စစ်လင်းစင်းရန်လည်းတံများပေါက်တွေခင်း၍လင်းဝင်လှုပ်ပြီးနေလေပြီထို့ပြင်ယာယီလင်းမြန်ခွင်းနေမယ်လင်းမြန်ငယ်ကလေးတွေတက်လိုက်ဆင်းလိုက်လုံနေကြတာလဲတွေ့ရသည်ဖျားကြီးကြေးရွာစခန်းမှာအားလုံးတက်ဖွဲ့တွေအတီတကြဖြစ်နေပြီမြမခေါင်းဆောင်တွေလည်းယုံဆိုင်၍အလုတ်လုံနေကြပြီဖျားကြီးရွာ၌အတီတကြအလုတ်လုံနေသူမှာဗမာတော်လိုင်းကြီးတက်မတော်မှနိုင်ငံကြီးသဘောတရားခေါင်းဆောင်သခင်တန်းထွန်းကျွန်တော်တို့အဖွဲ့ကိုလိုက်ပို့သောအရာရှိကသခင်တန်းထွန်းယုံထိုင်နေရာသို့ခေါ်သွားသည်ဤအချိန်မှာသခင်တန်းထွန်းကိုပထမအဆုံးချိန်မြင်ဘူးခြင်းပင်သခင်တန်းထွန်းကမင်းတို့ဘယ်တက်ကလဲဟုမေးသည်ကျွန်တော်တို့ဗိုလ်မှူးကျော်စောရဲ့အတိုင်းကပါကျွန်တော်တို့တက်မှာဗိုလ်မှူးလေးအောင်ရွှေပါလာပါတယ်နိုင်ငံရေးမှူးသခင်ပုလည်းပါတယ်သခင်ပုကိုငါသိပါတယ်ဒါဆိုမင်းတို့တက်မှာ anti fascist organization ဖတ်တာပလားဖက်စစ်တိုက်ဖြတ်ရေးပြည်သူ့လွတ်လပ်ရေးအဖွဲ့ဖွဲ့ပြီးပြီလားကျွန်တော်တို့ဒါတွေဘာမှမသိရသေးပါဘူးကျွန်တော်တို့ယခုလာတာကစီးရေးကိစ္စနဲ့လာတာပါခင်ဗျဒီမှာမင်းသခင်တန်းထုံးကကျွန်တော်ကိုစူတော့သည်ငါတို့ဒီမှာ AFO ဖွဲ့ဖို့လုပ်နေကြတာကြာပြီယခုလိုဒုနဲ့မဟာမိတ်တပ်ဆက်ဆံရေးအခြေအနေသိပ်ကောင်းနေဒီမှာဖတ်တာပလဖွဲ့ရတယ်ယခုထိဘာကြောင့်ဘကိုးတိုင်းမှာဖတ်တာပလမဖွဲ့သေးတာလဲသခင်တန်းတုံးကကျွန်တော်ကိုဖတ်တာပလဖွဲ့ရန်ညွန်ကြားချက်စာရွက်လက်ကမ်းစာဆောင်ကြီးညာချက်စာရွက်တွေထုတ်ပေးသည်ဒီစာရွက်တွေကိုယူသွားပါဘကိုးတိုင်းဌာနချုပ်ကိုပေးပါသခင်ပုလို့ရှိနေဒီအဖွဲ့ဖွဲ့စည်းနိုင်ရမယ်ဒီမှာသခင်တန်းတုံးကကျွန်တော်တို့ဖက်စစ်တော်လိုင်းရေးအဖွဲ့အစည်းလက်ပတ်တွေထုတ်ပေးသည်အနီးကနေကျဲဖြူတပွင့်နဲ့လက်ပတ်များဖြစ်သည်သခင်တန်းတော်ကဆက်ပြောပါသေးသည်ဒါရီငါတောင်ကပြန်လာလို့လှုပ်လာခဲ့တာအများကြီးတော့မပေးနိုင်ဘူးရှိသလောက်ယူသွားဟိုမှာရှိတဲ့လူတွေနဲ့မင်းတို့မျှတပြီးလှုပ်ကြပေါ့ဒီတော့မှကျွန်တော်လဲဖက်စစ်တော်လိုင်းကြီးလက်ပတ်နီကန်ကျဲပွင့်စတင်မြင်ဘူးခြင်းဖြစ်ပေသည်သခင်တန်းတော်ထိုင်သောဌာနချုပ်ရုံးတွင်ဗိုလ်တိုးလင်နှင့်တွေ့ရသည်ဗိုလ်တိုးလင်မှာဂျပန်ခေတ်စစ်တပ်ကတော်ဒုတိယဘက်အစင်းဖြစ်၍ကျွန်တော်တို့တတိယဘက်ဆင်းသူတွေထက်တစ်ဘက်ပိုစောပြီးဆင်းခဲ့သူစစ်တပ်ကတို့တွင်ကျွန်တော်တို့တတိယဘက်တင်တန်းကိုအုတ်ချုပ်ကုတ်ကဲခဲ့သောခေါင်းဆောင်ဖြစ်သည်ယခုသခင်တန်းထုံးတို့အဖွဲ့တောင်ငူကထွက်လာစဉ်ဘူတိုးလင်လည်းအတူပါလာခြင်းဖြစ်ပေသည်မြမလွတ်လပ်ရေးရာပြီးချိန်မှာဘူကြီးတိုးတွင်ပြည်သူရဲဘော်အဖြူတို့နှင့်တောခိုသွားပြီးနောက်အလင်းဝင်လာခဲ့သည်အလင်းဝင်လာပြီးမှကျွန်တော်တို့အိမ်အင်းဒီမှာပင်တရက်ကွက်ထဲအိမ်ဆောက်ရလာနေသည်ယခုကွယ်လွန်ရှာပြီဘူတိုးလင်ကတော်ပါသည်သူပင်အဆက်အသွယ်လှုပ်ပေး၍ကျွန်တော်တို့ထံကသိမ်းယူသွားသောလက်နက်တွေပြန်ရခဲ့သည်မူလလက်နက်တွေတော့မဟုတ်ယခုပြန်ရသည်မှာယခင်လက်နက်တွေအစားပြန်ထုတ်ပေးခြင်းပင်တနက်တွေကအစ်စ်တွေမဟုတ်တပတ်နွားမင်းစတင်ဂန်တော်မီဂန်စသောမောင်းမြန်တနက်တွေပြန်လည်ထုတ်ပေး၍လက်ခံရရှိခဲ့သည်ရိုင်ဖယ်တနက်လဲပါသည်တချို့ရိုင်ဖယ်တနက်တွေမှာဂျပန်တပ်စခန်းကဖမ်းမိသောလက်နက်အစ်စ်တွေပင်ပါသေးသည်ထိုနေ့ကလက်နက်တွေပြန်ရသောအခါဗကူတိုင်းဖက်စစ်တော်လိုင်းဌာနချုပ်ကိုတုတ်ချေတင်ပြီးသွားရသည်ဘခင်တန်းထွန်းပေးလိုက်သည့်စာရွက်စာတမ်းများညွှန်ကြားချက်များကြီးညာချက်များကိုလည်းဗကူတိုင်းဌာနချုပ်မှသခင်ပုထံပေးခဲ့ရသည်ပြောရအောင်မည်ဖျားကြီးစခန်းတွင်သခင်တန်းထုံးကိုတွေ့စဉ်ကစစ်ယူနီဖောင်းအစိမ်းဝတ်ထားသည်
ဘောင်းမီအင်ဂျီအင်္ဂလိပ်စစ်တပ်စင်အသွေးပင်စတွေ့ရင်တွေ့ချင်းဒေါသတကြီးနဲ့စူပူနေသဖြင့်သူ့ရုပ်သွင်းမှာဆိုးလာသည်မတင့်တယ်လားဒါတော့ကောင်းကောင်းမှတ်မိသည်သခင်တန်းထုံးတို့ဌာနချုပ်ကပြန်လာဘုံမူလေးအောင်ရွှေနဲ့သခင်ဘူပုတို့စီကိုဝင်ပြီးသခင်တန်းထုံးတာဝန်ပေးလိုက်တာတွေပြန်ပြောရသည်လက်ပတ်စိတ်များနဲ့ညွန်ကြားချက်စာရွက်စာတမ်းများကြီးညာဖို့လေပြောခဲ့ရသည်မကြမီကျွန်တော်တို့တော်လိုင်းရေးစခန်းတို့ဘုံမူအောင်ရွှေနဲ့သခင်ပုဘူပုတို့အဖွဲ့ရောက်လာကြသည်ဘူပုကနောင်ခါသခင်တန်းထုံးခေါင်းဆောင်သောဗမာပြည်ကွန်မြူနစ်ပါတီတွင်ဘဟုကောမဒီဝင်ဖြစ်လာသူပင်ဘုံမူအောင်ရွှေနှင့်သခင်ပုတို့ခေါင်းဆောင်၍တတော်ကြီးရွာဖတ်တာဗလာအဖွဲ့ဖွဲ့စည်းရန်လူမှုအစည်းအဝေးတစ်ခုပြုလုပ်ကြသည်ထိုနေ့ကစိတ်မကောင်းစရာတစ်ခုဖြစ်ခဲ့သည်မှာဘုံမူအောင်ရွှေနှင့်တော်လိုင်းဤတပ်မတော်သားတို့တတော်ကြီးရွာသို့ဝင်လာသည်ကိုသတင်းမှားပေးသူကြောင့်ဂျပန်တပ်တွေဝင်လာသည်ဟုယူဆပြီးဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခံရခြင်းပင်လူမှုအစည်းအဝေးဘက်ကိုတက်ရောက်ကြသောရွာသားအချို့တေဆုံးတန်ရာရကြသည်သခင်ပုကိုယ်တိုင်ပင်တနတ်တန်ရာရခဲ့သည်ပြည်သူကဘသူထင်သလဲမဟာမိတ်တပ်ကမှားပြီးလာပြစ်သည်လင်းမြန်ပေါ်မှစတနတ်ဖြင့်ပြစ်သည်ကျွန်တော်တို့တတော်ကြီးရွာထဲမှစုဝေးကြသူတွေဖယိုဖျဲပြေးကြပုံကြတော်တော်ကလေးစိုးစိုးရွာရွာကြုံရသည့်ဖြစ်ဆိုပင်ကျွန်တော်မှတ်မိသလောက်စေရောက်ခတ်တနတ်ထိမှန်သေးဆုံးခဲ့သည်ထိုစဉ်ကဘူအောင်ရွှေတယောက်စိတ်ဆိုးဒေါသဖြစ်ပြီးဘကိုးဌာနချုပ်ပြန်သွား၏ဗြိတိရှစစ်တပ်မှဂိုးဘတ်ကိုမင်းတို့သတင်းမှားပေးလို့ပြည်သူတွေထိခိုက်သေဆုံးရသည်ဆိုပြီးတတ်မယ်ဖြတ်မယ်တကယ်ကြီးလုံနေတဲ့ဖြင့်မင်းကြီးစိတ်ပြေအောင်တောင်းပန်ရသည်ဒီတွင်ဖတ်တပလအဖွဲ့ကလည်းဖွဲ့ရန်ရှိနေ၏ဇေယဆန်းတပုံတတ်သားဟောင်းများဖြစ်သည့်ဦးထွန်းမြတ်ဦးပြာကြီးတို့ကဦးဆောင်၍ရွာနီးချင်းရှိကျေးရွာသားများစီဝေးခေါ်ယူဖွဲ့စည်းရလေသည်သူတို့ကဒီနာကျေးရွာတဝိုက်တွင်အတော်ပင်ဩဇာညောင်းသူများဖြစ်လေသည်ဘကိုးချောင်းများဒေသတတော်ကြီးရွာတောင်ပိုင်းဒေသတွေမှာဘုံများသွေးကဦးဆောင်၍ဖတ်တပလအဖွဲ့ကိုကျဲကျဲပြက်ပြက်ဖွဲ့စည်းနိုင်သည်ဖက်စစ်စနစ်ဆိုးရွားယုံမှားမှုကြောင့်မမတက်မတော်ကစီရေးအရာတော်လန်ရေးစင်နွဲနေစဉ်ကြေးရွာလူလူအနေဖြင့်ဖတ်တပလအဖွဲ့သို့ဝင်ရောက်၍တော်လန်ရေးကြီးအောင်မြင်ရန်ကူညီပံ့ပိုးဆောင်ရွက်ကြရန်လူကြောင်းဟောပြောစည်းရုံးရပေသည်ထိုအချိန်ကာလမှာ1945ခုနှစ်မေလကဇွန်လဇန်းသို့ရောက်ခဲ့ပြီထိုအချိန်တွင်ကျွန်တော်တို့ဖက်စစ်တော်လန်ရေးတပ်ဖွဲ့များဌာနချုပ်ပြန်ကြရန်အစီအစဉ်ဖြစ်လာသည်မိုးရသည်ရောက်ပြီးဖြစ်၍ဘကူးချောင်းများမှရေတွေကျလာနေပြီ။ထိုချိန်တွင်ဘကူးတိုင်းဌာနချုပ်မှဘုံမူအောင်ရွှေ၏အမိန့်စာတစ်စောင်ကျွန်တော်ထံရောက်လာသည်။ဗိုလ်ဒီတင်ဦးဒီစာရလျင်မင်းတို့တပ်ဖွဲ့နောက်ချန်နေရခဲ့ပါ။ငါတို့ဘကူးတိုင်းဌာနချုပ်ကနေဘကူးမြို့ကိုပြန်ကြမယ်။ဒဏ်ရာရထားတဲ့အရေးကြီးပုဂ္ဂိုလ်သခင်ပုဂ္ဂိုလ်လည်းဘကူးမြို့ကိုထမ်းစင်နဲ့ခေါ်သွားပြီးစေကူရအောင်မယ်။သူစဉ်ကသခင်ပုမှာခြေထောက်တွင်တရားရသွားခြင်းဖြစ်သည်တို့ကြောင့်လမ်းမလျှောက်နိုင်ပဲထန်းစဉ်ဖြင့်ထန်းခေါ်သွားရမည်ဖြစ်သည်သခင်ပုကိုထန်းစဉ်ဖြင့်ခေါ်သွားရမည်ဖြစ်၍ချီတက်နှုံးနေမည်ဂျပန်စစ်ပီးတို့ရန်ကရှိသေး၍ကျွန်တော်ကနောက်ပိုင်းလုံခြုံရေးကာကွယ်ရေးတာဝန်ယူရမည်ဖြစ်သည်သို့သောဘုံမူအောင်ရွှေကကျွန်တော်ကိုနောက်ချန်ထားခဲ့ခြင်းပေါ်လူငယ်ပီပီများစွာစိတ်ထိခိုက်ခြင်းဖြစ်ရသည်ကျွန်တော်ကိုပြစ်သွားသည်စွန့်သွားသည်ဟုအားငယ်မိသည်ဘုံမူအောင်ရွှေတို့သွားမိလမ်းကဇောင်းလူရွာကိုဖြတ်ပြီးရွှေလောင်းရွာဇီးတော်ရွာတို့ပြီးတော့ရှော်တွင်ကြီးပြင်းပုံကြီးမှတဆင့်ပကိုးတို့သွားရမည်ခီးပင်မယ်ဘုံမူလေးအောင်ရွှေတို့ပြန်သွားပြီးရက်အတော်ကြာတော့ကျွန်တော်နှင့်တက်ဖွဲ့ပကိုးကိုသွားဖို့စီစဉ်ရသည်ဤတွင်ကျွန်တော်မှာနှလုံးသားပြဿနာတရက်နှင့်ကြုံရလေသည်အမမင်ရွာ၌နေစဉ်ကကျွန်တော်နှင့်ကြေးရွာသူပြူပြူကလေးတို့လူငယ်တို့သဘာဝမေတ္တာမျှလူနည်းရှိခဲ့ကြသည်တမိသားအဆင့်အထိတော့မရောက်သူကကိုယ့်ကိုတန်ရောစဉ်တွယ်နေသည်ဟုထင်ထားသည်ကျွန်တော်ကလည်းသူကလေးအပေါ်တွင်တန်ရောစဉ်ရှိနေမိသည်မှာအ
မှန်မင်းနှစ်ဦးသဘောချင်းပွင့်လင်းစွာပြောဆိုပြီးသည့်အစဉ်တော့မရောက်ခဲ့သည်မိမိမျိုးကလေးကတမာရွာမှာတော့ကုန်းတော်ကင်ဖြစ်ပြီမိရင်ဆစနဲ့တောသူကျော်ကလေးချော်သည်ချစ်ခင်မွေအမူယာနဲ့တိမ်တိမ်မွေ့မွေ့ရှိလာသည်ယခုကျွန်တော်တက်ကအပီးပြန်တော့မည်ဟုဆိုသောအခါဇီးတော့ရွာမှတဆင့်တမာပင်ရွာရှိသူကလေးကိုပြေးပြီးနှုတ်ဆက်လိုက်ခြင်းသည်မိမိမျိုးကလေးကတမာပင်ရွာမှာကျွန်တော်တို့စားဖို့တောက်ဖို့ချက်ပြုတ်ကျွေးခဲ့ဘူးသည်ဖြစ်သဖြင့်ယင်းနီကျွမ်းဝင်ကြခြင်းပင်သူနှင့်ကျွန်တော်တက်ကိုပြောသည်သူကိုနှုတ်ဆက်ဖို့ငါသွားမယ်ဒါပေမဲ့ငါဒီနေ့ညီဦးမရောက်ဘူးငါပြန်ရောက်မယ်ပြီးရင်ငါတို့ညီသကောင်မှာထွက်မယ်ရွှေလောင်းကျွန်းပင်ရွာကနေပြီးရှော်တွင်းရွာကိုဖျက်မယ်ထို့သောပြောခဲ့ပြီးတမပင်ရွာသို့ကျွန်တော်ထွက်လာခဲ့သည်ထွက်လာသည့်အချိန်မှာညနေဆောင်ကလေးပင်ဖြစ်သည်သူကလေးကိုတွေ့မြင်နှုတ်ဆက်လိုသောဆန္ဒပြင်းပြနေ၍ဖြစ်ပါရဲ့ခြေလန်းကတွတ်နေသည်စိတ်ကလုံးနေသည်နှစ်ဦးသားဘာမှမဖြစ်ကြသည်ဘူးသို့ပေမဲ့တန်ရောစဉ်အကျိုးနွယ်နေမိသည်ကိုကဝန်ခံရပေမည်ထိုစဉ်ကအခိုးချောင်းများမှရိုးမရေကတိတ်မစင်းသည်ချောင်းကိုဖြတ်သွား၏ရာသေးသည်ကျွန်တော်တမပင်ရွာရောက်သွားတော့ရွာထဲမှာမိသူမျှမရှိကြသို့သောကြီးရွာကလူအများခုအောင်းနေတတ်သောတောဆက်သို့လိုက်သွားတော့တိကျွမ်းမှုသူမျိုးမောင်နှင့်တွေ့မျိုးမောင်ကနောက်ပိုင်းကျွန်တော်လူကြီးဖြစ်လာတော့အိမ်သို့ခေါ်ပြီးမကြာခဏကျွေးမွေးနေသူပင်ကျွန်တော်နှင့်မျိုးမောင်တို့တွေ့ကြတော့ဝမ်းသာမိသွားသည်မျိုးမောင်မင်းတို့မမလေးဂျပန်နေဆုတ်လာတာခဏခဏရွာကိုဝင်လာပြီးစားစရာတောင်းတော့ကျွန်တော်တို့လည်းမနေရဲလို့တောထဲကထွက်ပြေးနေတာနေဟုတ်ပါပြီမောင်မြင့်ကလေးတို့မင်းဗမာလည်းသိတာသူတို့ဘယ်ရောက်နေကြတယ်သိတယ်ဗျသိပါတယ်သူတို့မိသားစုကလည်းပြင်းရှောင်ရင်ဘယ်ဘက်ပါသွားလဲမသိဘူးမှန်းမိလိုက်ရှာပေးမယ်လေကျွန်တော်လည်းလိုက်ခဲ့ပါသူနဲ့ကျွန်တော်လည်းမောင်ဦးမြင့်ကလေးကိုတွေ့ချင်မြင်ချင်နှုတ်ဆက်ချင်း၍ညိုမောင်နောက်သို့လိုက်သွားသည်ဤနေရာ၌ကြားဖြတ်ပြောရဦးမီမောင်ဦးမြင့်မှာယနေ့ထက်တိုင်တတ်ရှိထင်ရှားကျမ်းမာလျက်ရှိသေးသည်နောက်တော့အိမ်အောင်ကြာပြီးသားတွေသမီးတွေနဲ့ဖြစ်နေပြီကျွန်တော်အဖွဲချုပ်ကိစ္စနဲ့ဘကိုးမျိုးရောက်စဉ်မောင်အောင်မြင့်နဲ့မကြာခဏစုံမြစ်သည်ယခုအခါတော်တော်ဝင်ဝဝဖိုင်ဖိုင်နဲ့သူ့ခင်မွန်းကဘွေရမူလာရန်ကျောင်းအုပ်ဖြစ်သဖြင့်စီးပွားဥစ္စာတော်တော်ကလေးတောင့်တောင့်တင်းတင်းပင်မောင်အောင်မြင့်ကလေးကိုနှုတ်ဆက်ရန်1945ခုနှစ်ဇွန်လကညိုမောင်နှင့်လိုက်သွားခဲ့ရာပထမတော့တော်ထဲမှာရှာမတွေ့သို့သောတော်တော်ကလေးမောင်စပြူတော့မှမောင်အောင်မြင့်တို့မိသားစုနှင့်တွေ့သည်ထိုညနေမောင်စပြိုးချိန်မှာမောင်အောင်မြင့်ကလေးနှင့်စုံမိ၍ဝမ်းသာသွားသည်မောင်အောင်မြင့်လာနှုတ်ဆက်တာပါတို့ပြန်ရတော့မယ်နောက်ဒီဘက်ရောက်ရင်လဲတို့ဝင်ခဲ့မယ်တွေ့ကြပြီဆိုတော့လဲဤမျှသာနှုတ်ဆက်စကားပြော၍ပြန်လာခဲ့ရသည်မောင်အောင်မြင့်ကလေးမှလည်းကျွန်တော်ပြန်ရတော့မည်ဆိုတော့စိတ်မကောင်းသည့်မျက်နှာနဲ့နောက်လာခဲ့ဦးတော့အကိုဟုတခွန်းတခွန်းသာပြောနိုင်ရှာသည်ထုံညာကမအောင်မြင့်နဲ့တကွသူ့မိဘများကိုပါနှုတ်ဆက်စကားပြောပြီးထိုင်မင်းမထိုင်နိုင်မဲအချိန်မရသောကြောင့်ပြန်လာခဲ့ရပေသည်အပြန်ကြတော့ဘကိုးချောင်းများတွင်ရေရီကျနေပြီးထို့ကြောင့်ချောင်းကိုဖြတ်ရန်အခက်တွေ့နေတော့သည်ညိုမောင်ကပြောသည်ဘိုးလေးဒီလိုကူးလို့တော့မရဘူးကျွန်တော်ဝလုံးတစ်လုံးသွားဖြတ်ခဲ့မယ်ဝါရှည်ကိုအရင်ကကျွန်တော်ကင်ထားမယ်ဘူလေးကအဖျားကကင်ထားဘူလေးကကန်လိုက်ရင်ရေနဲ့လဲပြီးတော့အဖျားကရွေ့လာလိမ့်မယ်ရွေ့လာရင်ဘလုံးအဖျားကနီးကိုဘက်ကန်းနဲ့နီးသွားလိမ့်မယ်အဲ့ဒီအခါကျွန်တော်ကဘလုံးကိုတွန်းလှုပ်လိုက်မယ်ဘူလေးသွားမလားကျွန်တော်ကအေးကွာဒါဆိုရင်ဝါခုတ်ဟုပြောလိုက်သည်သူတို့တော့ကလူတွေမှာဘယ်သွားသွားဓမ္မရှိချောင်းကအမြဲပါရှိနေကြပင်ဒီတော့အစင်းနဲ့ပဲညောင်မောင်ကဝါလုံးရှည်တလုံးသွားခုတ်ယူလာခဲ့သည်ရေကြချောင်းကသိတ်အကျယ်ကြီးမဟုတ်15ဘီခန့်တော့ကျယ်လိမ့်မည်ညောင်မောင်ခုတ်လာသောဝလုံးကလည်းအတော်ရှည်သည်ပေ20ခန့်ရှည်မည်ထင်သည်ကျွန်တော်ကဝါအဖျားကိုကင်ထားသည်ညောင်မောင်ကဝါအရင်ကိုကင်ထားစဉ်ကျွန်တော်ကဝါအဖျားကိုကင်လျက်ကန်းကိုခြေနှင့်ကန်လိုက်သည်ဝါသည်လဲသွားပြီးကျွန်တော်ရည်လေသူရောက်သွားသည်ညောင်မောင်ကကျွန်တော်တွန်းလိုက်မယ်နော်ဘိုးလေးတွန်းလိုက်ညိုမောင်က
ဝလုံးရင်ကနေပြီးတွန်းပေးလိုက်ရာကျွန်တော်မှာဟိုဘက်ကန်းကိုမမိတမိဖြစ်သွားသည်ကျွန်တော်ကန်းပေါ်သို့မရောက်နိုင်ပဲရေစီးတဲ့မျောပါသွားသည်ခါဝေးဝေးကြတော့မှကန်းဆက်ကရေကြီးစိုးမှသွားတင်နေသည်တော်ပါသည်ရဲ့ဩတန်ရောစင်တမြင်ကျိုးကြောင့်ကန်းကောင်းရည်သာလျှင်ဒုက္ခဆိုးဆိုးနဲ့မကြုံရမအောင်မြင်ကလေးကိုနှုတ်ဆက်ရန်မသွားလျင်ဒီဒုက္ခကြုံမည်မဟုတ်ပေကျွန်တော်တယောက်တည်းကန်းဆက်မြေစုံးမှာမောလုံးကြီးမထနိုင်ပဲရှိနေသည်ထိုအချိန်မှာတစ်ဖက်ကမ်းမညုံမောင်ကတည့်ရဲ့ချောက်တွေစုပုံစစ်ကိုင်းရောက်တွေချိုးပြီးမီးပုံရှို့သည်မီးဟုံဟုံတောက်တော့လှမ်းအော်ခေါ်သည်ကိုဖို့ပြူကိုဖို့ပြူတစ်ဖက်ကမ်းမဟေးဘာလဲကွာဘိုလ်လေးရေကူးပြီးမောရင်လဲနေတယ်ခမားတို့လာပြီးထန်းခေါ်ဦးမြဒီတော့မှကိုဖို့ဖြူနဲ့အဖွဲကန်းဆက်တို့ပြေးဆင်းလာကြသည်ကျွန်တော်ကိုရှာတွေ့သွားပြီးတည်ယူ၍ရေစိုးအဝတ်တွေလဲလှယ်ပြီးမကြခင်ဇီရိုရာကရဲဘော်တွေပါရောက်လာကြသည်တက်ကြက်ဖီသန်းကကျွန်တော်ကိုစူလဲစူပြောလဲပြောဘိုးလေးရဲ့တစ်ခါလဲသွားမှသွားတတ်ပလီတဲ့ကံကောင်းလို့မသိတာဗျာကျွန်တော်ကအေးကွာငါမှားသွားတယ်ဖီသန်းရကဲကဲသွားရမယ်ခီးကရှိသေးတယ်ခီးဆက်ဖို့လောက်ကွာကျွန်တော်တို့ဇီရိုရာပြန်ရလိမ့်ပြီညထမင်းစားဖို့ပြင်ကြသည်အမဲသာဘူးပေါ့တရသည်အသေးအရိုင်းငှက်စာစောတာကလေးတွေကိုတို့စရာမြုပ်စားသားဘူးတွေကိုဘူးထဲမှာပဲမိဖို့ပေါ်တင်ချက်ညစာစားကြသည်ထမင်းစားပြီးသည်နှင့်ညတွင်ချင်းခီးဆက်ရာနနက်မိုးတော့ကျုံးမြင်ရွာရောက်သည်ရွာထိတ်ကနတ်စင်မှာကြားနတ်ကိုတင်ပြီးပတာထားသောကောက်ညင်းနှင့်ဝတ်သားတွေ့ကျွန်တော်တို့နနစာစောစောဘရိတ်ဖတ်ဖြစ်သွားသည်ယမန်နိညာကရွာတဲ့ကြားဝင်၍နှက်တင်ထားတဲ့ကျုံမင်ရွာကလက်ရှိတတိမှာပခုတ်ကူဘက်ကဟုသိရသည်သူကနောက်ခံဇလံရှိသည်ပခုတ်ကူဘက်မှာလူတက်မှုဖြစ်၍ရှောင်းရင်တင်းရင်ဘကိုးခရိုင်ကျုံပင်ရွာမှာတတိလုံးနေသူဟုသိရသည်တတိကကျွန်တော်တို့တက်စုကိုကောင်းကောင်းမွန်မွန်ပြုစုကျွေးမွေးဧခံပြီးမှလိုက်ပို့သည်အဲ့ဒီနေ့တနေ့လုံးရှောက်ကြရသည်ကျွန်တော်တို့တွင်လူအင်အား20ပါသည်ထိုနေ့ကကျွန်တော်တို့ဆက်ရှောက်ကြရာရော်တုံးကြီးရွာပြင်ပုံစင်းရွာတွေရောက်သည်ပြင်ပုံစင်းရွာနေမှကျွန်တော်တို့ဘဟုနှစ်အဆက်အသွယ်လုပ်ရန်ကြိုးစားရာဘာအဆက်အသွယ်မှမရဘဲမမျှော်လင့်သည့်မဟာမိတ်ဗြိတိရှားတပ်နှင့်တိုးတော်သည်အင်္ဂလိပ်စစ်ဗိုလ်ကကျွန်တော်တို့ရှေ့ဆက်မသွားနိုင်ရန်ထိန်းသိမ်းထားသည်ကျွန်တော်တို့ကဗမာအမျိုးသားတပ်မတော်ကပါနောက်ချံတက်ဖြစ်နေခဲ့ရပြီယခုပဲခူးတိုင်းဌာနချုပ်ကိုသွားနေသည်ဟုပြောပြသည်ဗြိတိရှစစ်အရာရှိကမယုံကြည်ကျွန်တော်ကဗိုလ်မှူးလေးအောင်ရွှေပေးလိုက်သောစာကိုထုတ်ပြသည်ဒီတော့ဗြိတိရှစစ်အရာရှိကမင်းတို့ပြောတာဟုတ်မဟုတ်သက်ဆိုင်ရာမေးမြန်းအတည်ပြုရမယ်ဟိုက yes လို့ပြောပြီးထောက်ခံရင်မင်းတို့တက်ကိုပြန်ပို့မယ်ဤသို့ဖြစ်ရသည်မှာအမှန်ကပြင်ပုံကြီးတွင်ဒီကောင်ပြတိရှစစ်ဘူကညစ်ကြကြလှုပ်ချင်းတာဒီမဲနေဗျာစင်ကောင်ကြီးကိုတွေ့ပြီးမှစင်ချေရာကိုလိုက်ရှာနေရသလားစိတ်တုံးနဲ့လက်မှတ်နဲ့အင်္ဂလိပ်ဘာသာစာဖြင့်ရေးသားထားသောစာကိုမြင်တွေ့ပါလျက်ဘာအတွက်ကြောင့်အထက်ကို yes စကားလုံးရအောင်တောင်းနေခြင်းလဲဒီအင်္ဂလိပ်စစ်ဘူလောက်ကတ်တီးကပ်ဖက်လှုပ်သူအခြားပြတိရှအရာရှိတဦးတလေမြမမြင်ဘူးမကြားဘူးကြီးထားပါတို့နေ့ကကျွန်တော်တို့တက်စုဝမ်ဘဲအင်းရွာရောက်မှကျွန်တော်တို့ကိုခိုင်ခိုင်းထားသည်ထိုစဉ်ကဖြစ်ပုံကိုမှတ်မိသေးသည်နောက်အခါတွင်မြမလက်ဝိသမားရွှေတိတ်စုရှင်ထုံးမောင်ကလည်းကျွန်တော်တို့တက်ထဲမှပါလာသည်ထုံးမောင်မှာထိုစဉ်ကအသက်30ခန့်ရှိမိထင်းသည်ထုံးမောင်ကဤသို့ပြောရှာသည်ငုံလဲငုံနေသည်ဘိုးလေးရဲ့ကျွန်တော်တို့ဒီတစ်ခါတော့ဇက်သိမ့်ပြီပေါ့တဲ့ကျွန်တော်ကပြောရသည်ဟဲ့ကောင်ထုံးမောင်အင်းမဆက်ပုတ်ကြီးနဲ့မဟုတ်တာတွေမပြောနဲ့ကွာဂျပန်စစ်တပ်နဲ့တွေ့ရင်သာတို့ကိုတတ်မှာဗြိတိရှတပ်ကဆိုတို့ကိုဘယ်တော့မှမတတ်ဘူးမှတ်ထားအနည်းဆုံးအချုပ်ခန်းလေးတော့ထည့်ရင်ထည့်ထားမှာပါကွာဘာမှစိတ်စိုးရင်စရာမရှိဘူးဟုလေအားပေးစကားပြောမိပါသည်ထိုစဉ်ကဗြိတိရှစစ်ဘုကကျွန်တော်တို့ကိုအချုပ်ထဲတော့ထည့်မထားပါအိမ်တစ်လုံးမှာချောင်းချောင်းချီချီနေရပါသည်သို့သောဗြိတိရှစစ်ဘုကပြောသည်မင်းတို့ဘယ်မှမသွားရဘူးငါတို့ကထိန်းသိမ်းထားတာဟိုကအဆက်အသွယ်မရခြင်းမင်းတို့ကိုမလှော့နိုင်အင်္ဂလိပ်တွေကောင်းတာတခုရှိသည်
ငါတို့မှာဘာမှမစားရသေးဘူးဟုပြောလိုက်သောအခါအိန္ဒိယတပ်ကစစ်သားတွေလှုပ်ထားသည့်ချပါတီမုံကျက်နှင့်ပဲနှက်ကိုကျွေးသည်ပြောရအောင်မည်အိန္ဒိယစစ်တပ်ကသူတို့ရိုးရာဇက်ကြီးသူတွေကိုသူတို့ပကံခွက်ရောက်တွေကိုကျွန်တော်တို့မြန်မာတွေကထိခွင့်အကန့်ခွင့်မပေးသူတို့အပေါ်ကပြစ်ပေးချသောချပါတီကိုလက်ခုပ်နှစ်ခုနဲ့ခံယူ၍ပဲနှက်ပေါ်ကိုသူတို့လောင်းပေးသည်ဒီလိုပဲစားရသည်ဩကြုံရကြုံရစစ်သားဘဝမှာဇလန်းမျိုးစုံတွေ့ပြီးနေရပါကလားဟုစဉ်းစားမိရင်ပြောမိသည်စာနေတော့လဲစားရသည်မှာအရသာရှိလာသည်တော်တော်ကလေးညီနက်တော်မှအဆက်အသွယ်ရသည်ဗြိတိရှစစ်အရာရှိကဟုတ်တယ်မင်းတို့ထဲမှာအရာရှိဘူတင်ဦးနဲ့တက်စုကြံခဲ့တယ်လို့အကြောင်းပြန်တယ်ဒါကြောင့်မင်းတို့ချောချောမောမောပို့ပေးပါလို့ကျိုးမဲ့ကြီးနန်းနဲ့ပြောတယ်ဟုပြောလေသည်ဖက်စစ်တော်လိုင်းအကောင်းဆောင်သခင်တန်းထွန်းနှင့်တွေ့ခဲ့စဉ်ကဒီနေ့တင်ဆက်သွားတာဖြစ်ပါတယ်။နောက်နေ့များမှာအခန်း14အပိုင်းနဲ့ဆက်လက်ပြီးတင်ပြပေးသွားမှာဖြစ်ပါတယ်။နားဆင်ကြပါဦးခင်ဗျာ။